မင်္ဂလာပါရမမိတ်ဆွေများဒီနေ့မှာမွန်ပြည်နယ်မုဒုံမြို့နယ်ဝင်းစိန်တောရဆရာတော်ဗဒ္ဒနကေတရအမြဲတမ်းရွတ်ဆိုတဲ့ဂါထာတော်လေးတစ်ပုဒ်ကိုပြန်လည်မျှဝေပေးလိုပါတယ်ဒီဂါထာတော်ကကာသပဘုရားရှင်လက်ထက်တော်အခါကဟောကြားတော်မူခဲ့တဲ့ဂါထာတော်ဖြစ်ပါတယ်ဂါထာတော်လေးကတော့ဣမံဗုဒ္ဓံတက္ကသဒါနိယံတရဏံဂိစ္ဆာမိဣမံဓမ္မံတက္ကသဒါနိယံတရဏံဂိစ္ဆာမိဣမံသံဃံတက္ကသဒါနိယံတရဏံဂိစ္ဆာမိအနအဘိဘေကတော့ဣမံဗုဒ္ဓံဤမြတ်စွာဘုရားအားတက္ကသတရားမင်းဒါနိယံဘုံတကူရှိသောဥစ္စာပစ္စည်းရှိသောတရဏံဂိစ္ဆာမိစီကပ်ပူဇော်ပါ၏လူနတ်မြမတရားမင်းတို့မှရှိခိုးပူဇော်အပ်သောဘုံတကူဥစ္စာပစ္စည်းတို့နှင့်ပြည့်စုံသောဤမြတ်စွာဘုရားကိုစီကပ်ပူဇော်ပါ၏ဣမံဓမ္မံဤတရားတော်များကိုတက္ကသတရားမင်းဒါနိယံဘုံတကူရှိသောဥစ္စာပစ္စည်းရှိသောတရဏံဂိစ္ဆာမိစီကပ်ပူဇော်ပါ၏လူနတ်မြမတရားမင်းတို့မှရှိခိုးပူဇော်အပ်သောဘုံတကူဥစ္စာပစ္စည်းတို့နှင့်ပြည့်စုံသောဤတရားတော်မြတ်ကိုစီကပ်ပူဇော်ပါ၏ဣမံတန်ခံဤတန်ခါတော်မြတ်ကိုတက္ကသတရားမင်းဒါနိယံဘုံတကူရှိသောဥစ္စာပစ္စည်းရှိသောတရဏံဂိစ္ဆာမိစီကပ်ပူဇော်ပါ၏လူနတ်မြမတရားမင်းတို့မှရှိခိုးပူဇော်အပ်သောဘုံတကူဥစ္စာပစ္စည်းတို့နှင့်ပြည့်စုံသောဤတန်ခါတော်မြတ်ကိုစီကပ်ပူဇော်ပါ၏ဒီပါဠိဂါထာတော်ကိုအမြဲမပြတ်ရွတ်ဖတ်မယ်ဆိုရင်ဖရာတရားသံဃာတော်မြတ်ရဲ့ဂုံကျေးဇူးတော်တွေကိုဖော်ကျူးနေခြင်းဖြစ်တဲ့အတွက်ကြောင့်ယရနာ၃ပါးကိုဥထိပ်ပန်ဆင်ပြီးတော့တရဏဂုံကတည်နေပါတယ်။ကောင်းမှုကုသိုလ်စိတ်ပွားများနေခြင်းလည်းဖြစ်ပါတယ်။လောကီကိစ္စတွေမှာလည်းဘေးအန္တရာယ်ရံဇွဲအမျိုးမျိုးကနေတော်၎င်းကတ်ကြီး၃ပါးပါဝင်တဲ့လေကြီး၊မိုးကြီး၊စံရည်စပါးရှားပါးချင်းတို့မှ၎င်းကင်းလွတ်ပါမယ်။လောကီအကျိုးစီးပွား၊ဥစ္စာပစ္စည်းများလည်းပေါ်ကျွယ်ဝချမ်းသာကြပါမယ်။ဝင်းစိန်တော်ရဆရာတော်ဘုရားကြီးကဒီပါဠိဂါထာတော်ကိုလူတိုင်းအမြဲမပြတ်ရွတ်ဆိုပူဇော်ပေးဖို့တိုက်တွန်းထားပါတယ်။အမြဲမပြတ်ရွတ်ဖတ်ပူဇော်ပေးမယ်ဆိုရင်လောကီလောကုတ္တရာနှစ်ဖြာသောအကျိုးတွေကိုရရှိကြပြီးတော့ယန္တုဘေးအန္တရာယ်အမျိုးမျိုးကနေကင်းလွတ်ကြပြီးမိုးလေဝသကောင်းမွန်စွာနဲ့စံရည်စပါးပေါ်ကျွယ်ဝပြီးတော့တိုင်းပြည်အေးချမ်းသာရာဖွံ့ဖြိုးတိုးတက်စေပါပဲ။ဒီဂါထာတော်ကိုပဒီစိတ်နိုင်ရင်အမြဲမပြတ်ရွတ်ဖတ်ပူဇော်ပြီးနေ့စဉ်ဒါနသီလဘာဝနာတရားတွေကိုကျင့်ကြံအားထုတ်ကြပါလို့ဝင်းစိန်တော်ရဆရာတော်ကြီးကနေတိုက်တွန်းထားပါတယ်။ဒါကြောင့်ဓမ္မမိတ်ဆွေများလည်းလောကီလောကုတ်အကျိုးများတဲ့ဒီပါဠိဂါထာတော်လေးကိုရွတ်ဆိုပြီးလိုအင်စန္ဒတစ်လုံးတစ်ဝတည်းပြည့်စုံနိုင်ကြပါစေ။